야 마이니니 예지 기사를 그거 몇에 나와? 전화로 가봤으면 아마 저런 냉해 이야 어미물이 야니 바래? 가봤으면 아마 전화로 냉해 이야 어미물이 야니라네 두 에리 어미물이 야부 돼 저런 냉해 마 뒤에가운데 묘미야 비싸무리 조사무리 더쇼로니 알아봐 아투두피 양골로 묘지리마 산하비아보에디 신사마비아 피부도에 드론행에 뒤에가운 클링에미야 신사마비아 조사니라 비두미야 아디바 메니가레 에디테야 클링에 디아 아판카야바리 ဒီနေ့လဲကျွန်တော် ထပ်ပြီး နောက် သတင်း တစ်ခု ရပါ တယ် နောက် သမီး ဗျို့ တယောက် အဖမ်း ခံ ရ ပါ တယ် နာမည်က ဝင်း ထက်မှာ ပါ အဲ့တော့ ဒီ ခလီးငယ် များ ရဲ့ အသက် အန္တရာယ် လုံခြုံ ရေး ကို အထူး စိုးရိမ် ပါ တယ် အဲ့တော့ ဒီ ခလီးငယ် များ ကျွန်တော်တို့ ရန်ကုန် မြို့ မှာ ဆင်ဆက်မပြတ် ဆန္ဒပြပွဲ တွေ ဖြစ် နေ ဖို့ အတွက် သူတို့ အသက် တွေ နဲ့ ရင် ပြီး ကဘာကြီး ကို ချပြ နေတာ ပါ ဒါကြောင့်လေဒီနေ့ကျွန်တော်တို့ကုလသမဂ္ဂမှာကျွန်တော်တို့မြန်မာနိုင်ငံပြည်သူများကိုယ်စားအသိမှတ်ပြုလာတာဟာဒီမဝင်းထက်မှာလို့ကလင်းငယ်များကြောင့်ဒုနီလကောင်ပေးဆက်နေကြတဲ့ PDF ကလင်းငယ်များကြောင့်လေးစက်လီလမ်းမှာစိုက်ပေါ်ကနေခုံချသွားတဲ့ကလင်းငယ်သူရဲကောင်းများကြောင့်အမြောက်အများကြောင့်ပါမဝင်းမော်ဦးတို့လို ကျေစင်လို့အမြောက်အများပါကျွန်တော်ဒါကျွန်တော်နာမည်ထဲမှာမှတ်မိတယ်လူတွေကိုကျွန်တော်ပြောတာပါအားလုံးကိုဆိုလိုချင်တာပါထွန်ဒီလကောင်ကျွန်တော်တို့ရဲ့ຫນွေဦးတော်လန်ရေးစင်ဆက်မပြတ်ပြည်သူများကိုကိုစားတို့တွေဆန္ဒတွေဖော်ထုတ်ပေးနေတဲ့နေရာနေပြီးတော့မနေ့ကခလင်းငယ်တယောက်ဖန်ခံရပါတယ်ကိုစင်ထင်ပါတယ်ဒီနေ့ကျွန်တော်ထပ်ပြီးသတင်းရတာကအားလုံးကမြန်မာနောက်မှာလည်းပြောထားပါတယ်မဝင်းထက်မှာပါ အဲ့တော့ဒီသမီးငယ်များကိုရဲ့အသက်အန္တရာယ်လုံခြုံရေးကိုအထူးပဲစိုးရိမ်ပါတယ်။အာနာရှင်များရဲ့ရက်စက်မှုနဲ့ဒီစစ်ကြောရေးစခန်းတွေမှာကလင်းငယ်များကိုလူမဆန်မှလူမဆန်စွာဆက်ဆံနေတာကိုချက်ချင်းရပ်တန့်ဖို့ဒီနေရာကနေပြီးတော့အလေးနဲ့တောင်းဆိုလိုပါတယ်။ ဖန်စီခံထားတဲ့ကလင်းငယ်များအားလုံးအချင်းတောင်ထဲမှာကြာနေကြသောကလင်းငယ်များအားလုံးတက်ကြွလှုပ်ရှားသူများအားလုံးရဲ့အသက်အန္တရာယ်လုံခြုံရေးကိုအထူးစိုးရိမ်ပါတယ်။ကျွန်တော်တို့ရဲ့ခေါင်းဆောင်ကြီးဒေါက်ဆန်းစုကြည်လည်းကားမှုနေတဲ့တချိန်လုံးပြောနေပါတယ်။သူရဲ့ကျမ်းမာရေးသမ္မတကြီးဦးဝင်းမြင့်ရဲ့ကျမ်းမာရေးတခြားခေါင်းဆောင်များအားလုံးတခြားဝန်ကြီးချုပ်တွေအားလုံးဖန်စီခံရတဲ့လူအားလုံးကျွန်တော်တို့
တဲ့မဝင်းထမားတို့နဲ့အတူဒီကလေးငယ်များရဲ့ကျမ်းမာရေးကိုလည်းအသက်အန္တရာယ်ကိုလည်းအထူးစိုးရိမ်နေဆိုတဲ့အကြောင်းကိုပြောကြားလိုပါတယ်ပြီးတော့နိုင်ငံသူနိုင်ငံသားများခင်ဗျာကလေးငယ်များဟာစင်ဆက်မပြတ်သူတို့အသက်အန္တရာယ်များကိုပေးဆက်ပြီးတနိုင်ငံလုံးအတိုင်းအတာနဲ့ပြည်သူများကိုစားအတံများထုတ်ပေးခြင်းပြည်သူများကိုကာကွယ်ဖို့စနစ်တစ်ခုကြီးပြောင်းလဲဖို့အတွက်သူတို့ရဲ့ယုံကြည်ချက်များနဲ့အတူတကယ်ကြိုးစားပေးနေတဲ့သူရဲ့ကောင်းတွေပါဂျန်စီကလင်းငယ်များကိုကျွန်တော်အထူးဥညွကရဝါပြုပါတယ်အထူးလဲလေးစားပါတယ်ကျွန်တော်တို့ဒီမလုံနိုင်တဲ့အလုပ်တွေကိုသူတို့တကယ်လှုပ်ဆောင်နေကြတာပါအထူးသဖြင့်ဂျန်စီ PDF တွေလည်းအပါအဝင်ပါကျွန်တော်တို့မိဘများဆိုတာအကြောက်တရားတွေကင်းနေတာပါကျွန်တော်တို့မှာစဉ်းစားတွေးတော်ကြံစားနေရတာအများကြီးရှိပါတယ်ဒါပေမဲ့ဒီကလေးငယ်များဟာသူတို့ကသူတို့အိမ်မှာအေးဆေးဂိမ်းဆော့နေခြင်းသူတို့ကသူတို့လွတ်လပ်နေနေရနေပြီးတော့မတရားမှုကို
တွန်းလှန်ခြင်းနဲ့သူတို့ရဲ့ bingo visa ကနေတစ်ဆင့်ပေါ်လာတာပါ bingo အမှန်တရားကိုမျက်နှာတွေသူနိုင်ငံကိုမျက်နှာတွေသူတို့ရဲ့ဘဝလေးကိုမျက်နှာတွေသူတို့ရဲ့မျက်စိရှိမှာသူတို့ရဲ့သူငယ်ချင်းများကိုမတရားလုပ်နေတယ်သူတို့လေးစားရတဲ့ခေါင်းဆောင်တွေကိုမတရားလုပ်နေတယ်သူတို့လေးစားရတဲ့စနစ်ကြီးကိုမတရားလုပ်နေတယ်သူတို့မိဘတွေအိမ်မှာပြောဆိုနေတာအားလုံးသူတို့ကြားတာဒီနေရာမှာမိဘတွေအနေနဲ့အထူးပဲပြောကြားလိုချင်တာကမိဘများခင်ဗျာအသင်တို့အိမ်ဒီမှာပြောကြားနေတဲ့စကားတွေကိုအားလုံးကိုကလင်းငယ်တွေကကြားနေတာသူတို့မွေးကလေးကနေကြီးပြင်းလာတဲ့အချိန်ကြီးအသင်တို့ရဲ့ရင်ဖွင့်တန်တွေအားလုံးသူတို့ကြားနေတာသူတို့ဒီပြန်မပြောနိုင်တာပဲရှိမယ်သူတို့ယင်ထဲမှာစိုးရနေတာရှိပါတယ်ဒါကြောင့်သူတို့လုံနိုင်တဲ့အချိန်မှာသူတို့အသိဉာဏ်တွေဖွံ့ဖြိုးလာတဲ့အချိန်မှာမတရားမှုတွေကိုသူတို့သိရှိပြီးတကားလားသူတို့တွေဟာမတရားမှုကနေပြီးတော့တရားမှုကိုမျှတာဖို့အတွက်သူတို့ရဲ့ရဲရင်တဲ့စိတ်ဓာတ်တွေသူတို့ရဲ့ကာရီ encourage လို့ပြောတော့သူတို့ရဲ့ရဲစွမ်းသတ္တိတွေနဲ့သူတို့ကြိုးစားနေတာပါမိဘများခင်ဗျာဒီကလေးငယ်များဟာကဘာမှာရေရေတောက်တွေဖြစ်ရမယ်အရွယ်တွေပါ36 second 78ဆိုတာကဘာမှာအကစားသမိုင်းမှာပါဆိုကြည့်ဒါကြောင့်ကျွန်တော် UK နိုင်ငံရဲ့ US Open ကိုကျွန်တော်တမင်ပြပေးတာဒီအရွယ်တွေဟာကဘာကိုရှင်ပြန်နိုင်သောအသက်30 40လူလေလူငယ်လူလတ်တွေလူကြီးတွေကိုမာ Venus Williams တို့လို့ပေါ့နော်ကဲတိတ်ကျဲသူလည်း Venus Williams လည်းအသက်19နှစ်မှာပဲ US Open Champion ဖြစ်တာပါ။အဲ့လိုမျိုးအတွေ့အကြုံရင့်ကျက်တဲ့လူတွေကိုအနိုင်ရအောင်တိုက်နိုင်တဲ့အင်အားရှိတဲ့လူတွေပါ။ဘောလုံးလောကမှာလည်းကျွန်တော်ပြထားပြပါလေ။ UK နိုင်ငံဘောလုံးလောကယနေ့ပြဆက်လက်အောင်မြင်လာတာကလေးငယ်များလူငယ်ပိုင်းလူလတ်ပိုင်းများကိုစင်တကြမွေးမြူပြီးကလေးငယ်များရဲ့အင်အားပါ။သူတို့မှာဆုံးဖြတ်နိုင်တဲ့အင်အားရှိပါလေ။ဒါမဲ့ကျွန်တော်တို့ဒီ generation gap တွေဖြစ်နေတဲ့အတွက်ကျွန်တော်တို့တွင်းနေတယ်ကျွန်တော်တို့ generation x တွေ generation y တွေတဲ့တွင်းမျိုးနဲ့သူတို့ generation z တွေရဲ့အတွေ့အကြုံမတူပါဘူးကျွန်တော်တို့တုန်းကလည်းအားလုံးပန့်ပြီးပါပါများကျွန်တော်မိဘတွေကိုဘဲကြီးလို့ကျွန်တော်တို့ပြောသုံးခဲ့ကြတယ်လीအဲ့လိုပဲပေါ့ကျွန်တော်တို့ကလည်းအဲ့ဒီ generation gap တွေနဲ့ကျွန်တော်တို့အတိုင်းအတာနဲ့ကျွန်တော်တို့1988မှာလှုပ်ရှားခဲ့ကြတယ်ထုံနီလကောင်ပဲ1962လို့1969လို့ကြောင်းသားရေးခင်းနေမှာလေအဲ့ဒီခင်းမှာရှိတဲ့လူငယ်များကသူတို့မိဘများရဲ့အတွေးခေါ်နဲ့အတူမတူပဲတမှုထူးခြားစွာနဲ့သူတို့ဒီလှုပ်ရှားခဲ့ကြတာပဲအဲ့ဒီရဲ့လှုပ်ရှားမှုတွေလှုပ်ရှားမှုတွေအားတစ်ဆင့်ယနေ့ဒီကလေးငယ်များဟာသူတို့အတွက်လုံနေတာတခုမှမရှိပါဘူးအထူးသဖြင့်ចောင်းသားသမဂ္ဂမြန်မာတနင်္ဂနွေလုံးမှာရှိသောចောင်းသားသမဂ္ဂမှာចောင်းသားများအားလုံးကိုလေးစားဂုဏ်ပြုပါတယ်ကျွန်တော်တို့ခေတ်ကလည်းကျွန်တော်တို့တန်နိုင်ဆုံးလုတ်ခဲ့ပြီမယ်တာဝန်တွေမကြည့်ခဲ့ပါဘူးကျွန်တော်ကိုယ်တိုင်1988မှာတက္ကသိုလ်ကျောင်းသားဖြစ်ခဲ့ပြီမယ်လေတက်တယ်မရှိခဲ့ပါဘူးကြောက်ရွံ့ခဲ့ပါတယ်ပြီးတော့ပြဿနာကိုမရင်ဆိုင်ရဲပဲတခြားနိုင်ငံကိုထွက်ပြေးတိတ်ဆောင်သွားခဲ့ရတာပါဒါသည်အမှန်တရားပါသားတို့သမီးတို့ရဲ့ခွန်အား Go အထူးလေးစားဂုဏ်ပြုပါတယ်ဒါကြောင့်ဖန်စီခံရတော့ကျွန်တော်တို့ရဲ့ဒီသူရဲကောင်းကလေးငယ်များရဲ့အသက်ကိုဘယ်လိုပြောမလဲစိုးရင်ပါလေအဲ့တော့ကလေးငယ်များကိုမတရားအခုဆိုရင်စစ်ကြောရေးတွေမှာရောက်နေမှာပါလူမဆန်တဲ့လူတွေကနှိမ့်ဆက်ညှဉ်းပန်းနေတာကိုခံနေရမှာပါ။ဒါကြောင့်ဒီကလေးငယ်များရဲ့အသက်မဝင်ထမလို့လို့မနေ့ကဖမ်းရလို့ကိုစင်တို့လို့တခြားအဖမ်းခံရတဲ့လူများအားလုံးဆက်လက်အဖမ်းခံရမယ့်ကလေးငယ်များအားလုံးပြည်သူများခင်ဗျာကျွန်တော်တို့လူချင်းနေတဲ့စနေအတွက်သူတို့လုံနေတာပါသူတို့ကြည်ပွားဖို့လုံနေတာမဟုတ်ဘူးခင်ဗျာသူတို့တွေချမ်းသာဖို့သူတို့တွေထင်ပေါ်ဖို့သူတို့တွေကြော်ကြားဖို့လုံနေတာမဟုတ်ပါဘူးကျွန်တော်တို့အားလုံး
ลูกเจเนสนี่ตะคู่ด้วยตอนนั้นอีลงงานสินเนี่ยลงงานสินตะคู่นี่เนี่ยตรุจ่ายาตาวงก็ชี้แท้มาชี้แท้มาบ่เนาะติชาสิ้นซาจีจาบ่าชิลาตากาลามาบิบะอิงกูแลไม่เปลี่ยนเบม่ามาตั้วไปตรุดิบัวดิยางกงมื้อเนี่ยอะไรบ่าช่องเต็งยีเนี่ย เวงเวลไม่ใช่เวงเวลไม่ใช่บุญเนาะตรุดิยินสายบีจนรูปีดูดิด้วยตอนนั้นยังเล่นงานเสียงตะคู่กูตรุดิลบไปนี่จ้าละบ่าจนรูปีดูดิเอ็มมาไม่รู้ดอกบุลาไม่ใช่ดอกบุลาตรุดิก็เสียทั้งมาแต่แกเล่าสองปีนี่เด็ดแต่แกตัวเองก็ใช่ป่ะแล้วที่คลิ้งเงี้ยมีอะไรอาจารย์อันนี้กู ทูสู้ยังมาเลยเจ้ากองสิ่งกูเลยพิจารณาลูบาร์เลยวีวันจัสติบาร์วีอาวัชเชนยูบาร์อาลงสาวจีนีบาร์เลยจนเราพิจารณาจนเราตัวนี้เรื่องสิ่งนี้ดีเนียงเงินดูเนียงเงินตาอาลงยามาเนียงเงินดูเนียงเงินตาอาลงตัวนี้ละพิจารณาด้วยจนเราอังเวียร์เรนเน่มาเลยจนเราสิ่งนี้จีเนตูวีวันจัสติพิจารณาด้วยเตียสิ่งสิ่งนี้ก็เรื่องสิ่ง เมียตาจะตัวไม่พิเดียด้วยกี่สังกี่สังกูแต่ก็ว่าลุ้มมาชีโตแต่ยาดอลุบังกูสนิทกูลูจินิจาดอตุมียากะสาวจีนีบาร์เลยก็ว่ากลุ่มธรรมกาอาบ่าวิน ICC เตียยุงกะบ่าเมียลงทาวทาวจีนีดาบ่าอะเตนุมาเตียมูดียัดดังอาญาบารออะเตนุเฮียนมันในสมุมียากูยัดดังอาญาบารอยันนี่ สิจอยสักคันนี้มาลูมาสันซัวเน่ในเส้นเงี้ยมันทุกที่เป็นมิวส์มิงเงี้ยมีอะไรกูอยากจ้าตามีอะไรก็ตาดีมีจริงกูจริงมั้งซะน้ำมาจริงกูจริงมั้งซะเยี่ยสเสพพินิกเงี้ยมันในเส้นลูกคุยชอบพอลูดามสันซัวเต็นรู้เลยลูกยังมีอะไรกูอยากจ้างอะไรบ้าเต็นรู้จูงลงเนี่ยจูงลงมุมมีอะไรลูดามิวบ่มิวเนี่ยบ่จูงลงแก่เด็กพี่มุมมีอะไรลูเต็นรู้ ยาสูบมีอาลงด้วยเต็นรู้ดีเปลี่ยนเลยไปใช้ยามาบ้าเปียกูไปใช้ยามากระบะจีก้าสาวจีนีราเมียมาเนียงดูเนียงดามียาก้าสาวจีนีราสนิจีก้าสาวจีนีราบ้าเต็นรู้ดีอินพิวเนดีลุนย์ชันดาวเงงูเปิดโอกาสมาไม่ยากเสียบ้าจันรู้ดีจันรู้ตัวจีเนสเนี่ยมามีดูกูมาอนุอากาศมาชีบาบู รู้ด้วยเลยอาเทนุยจูหลงเนี่ยลูกมาสั่งว่าจูหลงมุ่งด้วยด้วยเทนุติดเดียมีอะไรด้วยเทียสิ่งสิ่งนี้เทนุดีเปลี่ยนเลยไปเสียมาบ้ากระบะมาเช่นทองนี่ทาราระมาเทียมุดีกูยาสุดตามยากูเทียสิ่งมุ่งด้วยลูตายาดอลูบามาลูเพื่อสิมาสุญญ์คลุมยากูเพื่อชาบุด้วยตัวเอพีดามยานี่ตัวเช่นทองทาราระบ้า อาเทนุจงเป็นชิ้นที่มีอะไรเอริเจนเอาไม่อะไรกูอาเทนุอาณาญาชิบูด้วยในสิ่งเช่นกันสักการณ์ตะคุนี่เนี่ยลูดามีอะไรกูลูดามสันซัวอาเทนุเงี้ยมันในสิ่งเสียไม่มีอะไรกูยัดดังอะไรบ้าอาเทนุเปลี่ยนเลยไปเสียมาบ้าโซโลจินากาอาเทนุดีเดนิเดนิใจอาเทนุลูกยามีอะไรลูกยามีอะไรด้วยเปลี่ยนเลยไปเสียมาบ้า ถ้าเจ้าเลยไอ้แอมแอมสุราตัวละตั้งยานเนี่ยชีวียินดีมีเงินทับีกับอาม่าแต่กับอาลูกมาชีเด็ดแต่จวนน่าเลยตัวปีนี้เชี่ยมียังพูดมียังไงดีเช่นเลยเดี๋ยวมียังกูสู้จีนเนี่ยบีเสียยาสูจูเลยมุมียังอาเทนุยยาสูจูเลยมุมียังกูอามันเด็กเอเยียอยู่มาพี่เด้อามันเด็กเอเยียอยู่รอมาอาเทนุดีอามียังโซ่ที่คลิ้งเงี้ยมียังอัตตะกูอามากันจะไปบ้า ที่คลิ้งเงี้ยมียากูวิมุนัยดูป่าวเหมือนบ่มองยามาจีเด้อแต่ช้าข้องส่งเนี่ยมียาจีบ่ะมียาจีมามียาจีจนว่านั่นไม่ได้กูมุติเด็ดด้วยไอ้ที่ด้วยจนว่าดีที่นี่ที่กิสากูทูติมยาลายาระปีรอดีกูแล้วทำงานเนี่ยกิสานเนี่ยปัตตาบีจนว่าเย็ดปีว่าต้องได้เจ็ดคู่กูจนว่าต้องได้ปีอาเชมาเลยไม่สวยมียากันมียา ยิ่งดูดีทำยังไงเนี่ยจันนรุดีที่คลิ้งเงี้ยมีอะไรบ้างแค่มีอุสงานี่พี่ยินพี่ยินสายพี่เชนี่จ้าละสิละตากาลาสิบาบีจันนรุดี
ဒီကလေးငယ်များအပါဝင်နိုင်ငံရေးသမားများအပါဝင်တိုင်းနာခေါင်းဆောင်များအပါဝင်အေအိုများအပါဝင်ယခုဆိုရင် PDF များအပါဝင်ကျွန်တော်တို့လူကျင်သောတရားမျှတသောစနစ်တစ်ခုအတွက်တရားမျှတသောလူပေါင်းကိုရဖို့အတွက်ကျွန်တော်တို့ဒီပွပွလင်းလင်းမြင်းမြင်းသာသာနဲ့ပွလင်းမြင်းသာစွာနဲ့ခြားပြပြီးကျွန်တော်တို့ဒီခုခံစစ်ကိုစဉ်ပွဲနေတာဒုတိယဆင့်ကိုရောက်ပါပြီပြောလဲပြောချင်တာကကျွန်တော်တို့ဒီ တိုင်းရေးတမရေးစစ်ပွဲနိုင်ငံရေးစစ်ပွဲစစ်ရေးစစ်ပွဲများနဲ့အတူနိုင်ငံတော်ကိုတိဆောက်ဖို့အတွက်စူးစမ်းနေကြတာဒီစူးစမ်းနေမှုရဲ့အောင်မြင်မှုတိုင်းအောင်မြင်မှုတိုင်းယနေ့ရန်ကုန်မြို့မှာသွေးမွေးအေးပဲသွေးမွေးအေးတဲ့တိုက်ပွဲတွေဖြစ်ဖို့အတွက်ဒီကလေးငယ်များကအသက်နဲ့လဲပြီးမိဘများနဲ့ကင်းကွာကွာမိဘများဘလောက်စိတ်ပူပန်မနေကြမယ်ဆိုတာသာသမီချင်းကိုချင်းစာနိုင်တဲ့သူတိုင်းသိပါလေ မိမိသားသမီးဆိုတာမိမိပုံမွေးသလိုမွေးထားတာကမြင်ရတယ်။အဲ့တော့မိမိပုံမွေးသလိုမွေးထားတဲ့ကိုသားသမီးတွေကိုယခုကဲ့သို့လူမဆန်စွာသူတို့ရဲ့ယုံကြည်ရာကိုလှုပ်တဲ့အချိန်မှာလူမဆန်စွာနှင်းမနှိမ့်ဆက်နေတာကိုဘယ်မိဘမှမခံနိုင်ပါဘူး။ဒါကြောင့်တရားမျှတမှုဖြစ်ကိုဖြစ်ရမယ်။အဲ့ဒီကလေးငယ်များရဲ့စူးစမ်းမှုတွေနဲ့အတူ ကျွန်တော်တို့ဒီလိုအပ်သောအောင်ပွဲများကိုတဆင့်ပြီးတဆင့်ရနိုင်ပါပြီ။ယနေ့ရှေ့တန်းဆင်းမြတ်တဲ့ပြင်မှာ PDF ကလေးငယ်များလည်းထိုးနေလကောင်းပဲကျွန်တော်တို့ပြည်သူများကိုစားပြည်သူအတွက်တို့တို့ဒီအသက်တွေပေးပြီးတရားသောစစ်ကိုဆင်နွှဲနေကြတာတရားသောစစ်ကိုဆင်နွှဲနေတာမတရားမှုများကိုခုခံတွန်းလှန်ကာကွယ်နေတာနိုင်ငံကိုမတရားဟိုက်ဂျက်လုပ်ပြီးသိမ်းပိုက်ထားပြီး၎င်းတို့အာဏာရှင်တစုရဲ့မတရား အနာရရည်မှုနာများကိုတွန်းလှန်မှုအနေနဲ့ရှေ့တန်းစစ်မျက်နှာပြင်ကနေပြီးတော့ရှေ့တန်းကနေဒီကလေးငယ်များဒီ စစ်သားများဒီ PDF ကာကွယ်ရေးတပ်မတော်သားများဒီလှုပ်ရှားတက်ကြွတဲ့ကလေးငယ်များဒီကြာရခံကြတာကလုပ်ပေးနေတာအတွက်ယနေ့ဒီကျွန်တော်တို့ရဲ့တော်လှန်ရေး momentum အချိန်ဟုန်ဒီတဖြည်းဖြည်းတက်လာပြီးယနေ့ကုလသမဂ္ဂစာမျက်နှာမှာကျွန်တော်တို့ကလေးငယ်များရဲ့စူးစမ်းမှု ပြည်သူပြည်သားများအားလုံးရဲ့စီးလုံးညီညွတ်မှုနဲ့အတူကျွန်တော်တို့ဒီအောင်ပွဲရတာဒါပြောချင်တာကကျွန်တော်တို့ပြည်သူအင်အားဒီအဓိကပဲပြည်သူတွေစီးလုံးမှုရှိမှသာလင်ပြည်သူတွေထောက်ခံမှုရှိမှသာလင်ပြည်သူတွေကယခုကဲ့သို့အားပေးနေမှသာလင်ဒီကလေးငယ်များကိုလေဒီရှစ်လတာကာလမှာရန်ကုန်မြို့မှာရှိတဲ့မိဘပြည်သူများကကူညီဆောက်ရှောက်ထားလို့ပဲနေလို့ရတာပေါ့ပြည်သူများကကူညီနေတာပေါ့ ပြည်သူများကကူညီနေတာပေါ့အဲ့ဒီစီလုံးမှုအင်အားများနဲ့အတူဒီကလေးငယ်များရဲ့ပေးဆက်မှုတွေယနေ့ဒီကလေးငယ်များရဲ့နှိမ့်ဆက်ညှဉ်းပန်းခံရမှုတွေအခုကျွန်တော်ပြောနေတဲ့အချိန်မှာကိုနှိမ့်ဆက်ညှဉ်းပန်းခံနေရမှုတွေအားလုံးဒီကျွန်တော်တို့လူချင်းနဲ့သာယာသောစနစ်ကိုသွားဖို့အတွက်သူတို့ယခုကဲ့သို့ခံစားနေရတာသူမဟုတ်သူအိမ်မှာသူဂိမ်းလေးဆောင်နေမှာပေါ့သူရဲ့မိဘရင်ခွင်မှာ ကောင်းလေတိုးဝဲပြီးတော့သူစားကျင်တာတွေကိုတောင်းဆိုနေမှာပေါ့အမေရဲ့ဒါလေးချက်ပေးပါဦးအဖေရဲ့ဒါလေးချက်ကြည့်ပါဦးအမေရဲ့မုတ်ဖို့လေးပေးပါဦးအဖေရဲ့ဘုတ်ဖို့လေးသူနေနေမှာပေါ့ဆိုလိုချင်တာကကျွန်တော်တို့ကလေးငယ်တိုင်းကလေးငယ်တိုင်းရဲ့နာကျင်မှုတွေအားလုံးဒီကျွန်တော်တို့ပြည်သူပြည်သားများရဲ့နာကျင်မှုပဲမနေ့တွေကဒီသတင်းတွေကြားတယ်နေလို့ထိုင်လို့ကိုမရဘူး အဲ့တော့ယနေ့ကုလသမဂ္ဂစာမျက်နှာမှာယနေ့ကျွန်တော်တို့ရနေတဲ့အောင်မြင်မှုတိုင်းအောင်မြင်မှုတိုင်းဒီပြည်သူပြည်သားများကိုကျွန်တော်ထောက်ပြချင်တာကကျွန်တော်တို့အားလုံးရဲ့စီးလုံးညီညွတ်မှုကျွန်တော်တို့အားလုံးရဲ့လူချင်းတတ်မှတ်မှုလူချင်းတတ်မှတ်မှုကလည်းပါလေပြည်သူအုပ်ချုပ်ရေးကိုလိုချင်တာပြည်သူတွေမိမိကံကြမ္မာမိမိဖန်တီးနိုင်တဲ့အခွင့်အရေးကိုရဖို့အတွက်ပြည်သူတွေအားလုံးဓာတ်ပေါင်းစုံနှီးပေါင
ဒီစင်မြင့်နဲ့စင်မြင့်မှာကျွန်တော်တို့ပြည်သူပြည်သားများရဲ့ကိုယ်စားမဟုတ်ပဲပြည်သူပြည်သားများရဲ့ဆန္ဒနဲ့ကိုင်မကိုင်ကြီးတဲ့စကားလုံးများကိုနှစ်90ရှိပြီသူတို့နိုင်ငံတကာစင်မြင့်နဲ့မှာပြောချင်တာပြောနေကြတာနိုင်ငံတကာစင်မြင့်ပေါ်မှာပြည်သူပြည်သားများရဲ့သဘောဆန္ဒမပါဘဲပြည်သူပြည်သားများကိုကိုယ်တိုင်ကညှိနှိုင်းအောင်ပြည်သူပြည်သားများကိုအရှေ့ရအောင်ပြည်သူမျိုးများအနေနဲ့ဆန့်ကျင်တဲ့စက
ည်
ဆက်လက်လက်တိုက်ထုတ်အောင်မှာဒါနံပါတ်1ချက်အောင်ပွဲနံပါတ်2ချက်အောင်ပွဲဒီမြန်မာမျိုးပေါ်ကနေကျွန်တော်တို့တိုက်ထုတ်ရအောင်မှာအဲ့ဒါအရှိတရားပါနိုင်ငံတကာစစ်မြေနဲ့မှာအောင်ပွဲရပြီမဲ့လေမြန်မာမျိုးပေါ်မှာဒီနေ့ကျွန်တော်တို့ကလေးငယ်များကိုသူတို့ဖမ်းဆီးနေတယ်လို့ဖမ်းဆီးနေတယ်နှိမ့်နေတယ်နှိပ်စက်နေတယ်အဲ့ဒါတွေအားလုံးလုံးမရအောင်ပြည်သူအုပ်ချုပ်ရေးပြည်သူများလိုချင်သောအ
ซึ่งมีนาฬิกาเพื่อนกูพูดให้อาอุมาทารีอาลงกูเล็กกูเล็กขยามาทีนี้อามาจันโนรดีนั่งเงินก็เสียมีเอียจันโนรดีนั่งเงินเอียอุ้มเวคันนี่มันนับว่าไอ้นั่งเงินเอียอุ้มยิ้มหัวกันนี่จะเส้นนั่งเงินตะการกันนี่กูยิ้มหัวกันนี่จะเส้นยุ่งสัวโซ่ใส่ปั้นใส่ยาอาเป้หัวกันนี่จะเส้นจันโนรดีปีดวิ่งมาชินีโดมาเตียลงนี่จ้าโดอุคลิงเงียมีอากู จันโนรู้ตัวเองเขาไม่รู้จันโนรู้เสียงเสียงไม่รู้มาชินีโดปีเดียคลิ้งเงียมีอากูมาเตียลงนี่จ้าโดมาเตียลงนี่ด้านโนมาเตียพันสินี่ด้ามาเตียลงนี่จ้าเรตุมีอากูเพชรชาบูด้วยจันโนรู้ดีสั่งเลตไอ้บัววิญญาอุมาจันโนรู้ดีสั่งเลบีโดลูกชายอาอุมาดีนี้อามา จันโนรู้เอซีเล่นยิ่งมุดีอารมณ์แบบนั้นยิ่งจีเดจันโนรู้อันนี้จีโซย่ากูทักกันในมุมยาจ้าเซนว่าอ๋อจันโนรู้ปีเดียคลิ้งเงียมีอาชินชินตัวเซวันกวยอ๋อตัววันกวยอ๋อนิมิโอโซเน่เป็ปปังโซงกาตัวเป็กกามาฮาบิวานนิมิวามีอาชามะบีเว่เว่จีเซวามีอันนี้ตัวนิมิโอโซเน่ตัวคุยจารอมาสุรากูจันโนรู้ทูดรีบิวโลอาเดจันโนรู้อังเวนนี่ลาลีจันโนรู้เอซีเล่นยิ่งมุ จันโนรู้อังเวนนี่ลาลีจันโรู้เอซีเล่นยิ่งมุกอินยาเก่าลาลาเรียมีจันโนรู้เอซีเล่นยิ่งมุกูพิโอควบอุดเวปาปาลีดีลลลกาวทูทูลีดอลลกาวนิมิโอโซเน่จงจีจงเอมีกาจูซานิจามีเอเชนเชนไตไคเมเอเชนเชนเวว่าอังลุเมเอเชนเชนตัวกวยอังลุเมสุดากูจันโนรู้ทูดรีบิวบุลูอาเดจันโนรู้ดี นั่นไงนะก็แต่ยังจะมาเยี่ยมอังเวคันนะอเมริกาโดดเลยปีดวิ่งมาชีโดปีดวิ่งมาชีเดกี่สาโก้พี่เชียร์เอามาอัฟกานิเวจันโอนายเชมีเบียบยาซีอเมริกันตัดจีอัฟกานิสันนั่งกันมาเพิ่งจะดูอะไรอันนี้นะเสียชีวิตอเมริกันถ้ากูพูดถ้าโด ดิโมกราซีโซย่าอัฟกันโซย่าเนี่ยอัฟกันตั้มโรจีอัฟกันเนสังเนี่ยแกมาเนี่ยนะเซ่โอ้โชว์ทาราวะเอริตบยายเนี่ยเทมาเลยเอริตารีฮะที่แม่พิวทาร์เอตารีเอเทียวเอ็นโซย่าดีกาตานี่แกมาชินีรับยาตารีกูเซเลโบกูเซเลยงดีกาตานี่แกมาชินีเลยเจ้าจีน่ากาจันโรดูอีตั้มมาทำวุลูดีละตั้มมาทำมาเนอองเอาวุลูดีเลย จันโนรู้กูอธิมาพิวเชนจันโนรู้จูซูบาร์เลยจันโนรู้อังบวยจันโนรู้จูซูบาร์เลยทำไมเอริอังบวยเนี่ยจันโนรู้พีรุ่มมายามเออังบวยมาดูบาบูพีรุ่มมายามเออังบวยดีจันโนรู้จูซายาอุเมเพราะฉะนั้นก็อเมริกันแต่เนี่ยนะเซ่โอ้โชว์ท้าเป็นเมลเลยเอริตารีเย่พี่อยู่สกุลชิดูอพเวกูนั่งเงี้ยจะโชว์กับทุกที่เบียกาตานั่งเงี้ยเอาละนั่งเงี้ยนี่ก็ ปากีสถานนั่งเงี้ยก็ติดมาพิวทาร์เลยก็มีอีกตัวเอกโกเซเลดีแต่เชนลงตัวเองทุกอย่างนี่เลยถ้าเจ้าจันโนรู้ดีพีดวิ่งมาโก้จูซายาออกมาพีดวิ่งมาสุดสัปดาห์จันโนมีอะไรคลิ้งเงี้ยมีอะไรมีอะไรที่ชิดเองสัญญาการนี้ไต้หวันวันจ่ายออกมาในเงี้ยนี่เดี๋ยวเราก็สนับสนุนในเงี้ยตัวเราก็แต่ชาลูชามุนในเงี้ยตัวเราลูชามุดีก็ กระนั้นก็คุกันสิดีก็ไต่สิดีก็มีดึงไต่บุหรี่ก็อเมริกาจีลูกเสียดีสิดีจันโนรู้ดีซาลุยซาตาซาดูไม่สิดีละพี่ดูมีอะไรก็เตะชาหน้าเลยตัวบ่บ่บุหรี่จันโนรู้ดีนั่งเงี้ยนะก็สิบดีแต่ยี่แต่ไม่ยี่มีอะไรบีมาจันโนรู้ดีเอาเมียมุยาละละมันเป็นเมลเลยพี่ดูมีจันโนรู้จูซาบุหรี่เอริจูซาบุกันนี่บีโรอเมริกาจูซาหนี้ตัวอันยูจีสุยาเย่อุสามุเอากันนี่ จนเราตัวกูตัวมาตุ้ดลุงอาเดมีลูกลูกไม่ยาบุตุ้ดเดมีลุงอาเดมีลูกลูกไม่ยาบุตุ้ดนี่ตัวฮันเน่จ
조사 내 자리에 누리고 아롱고 조소 바래 봉필에도 니 조반신지미하고 왕호산진이래 미두구무소 조소 바래 도도래 마하비와야 수지니용무 가오젠드쿠 아우가니베 저너로 도와마로 아마리아베 다자오 저너로디 다마 냉가래가 쌈미안에 아니 저너로디 러성니라 ဖြစ်တဲ့အတွက်အဲ့ဒီလှုပ်ဆောင်မှုကိုလည်းကျွန်တော်တို့ကပြသဖို့လိုအပ်တယ်ပြည်သူများရဲ့ဆက်လက်ထောက်ခံမှုအားပေးမှုကူညီမှုအများကြီးလိုအပ်သေးတယ်ပြည်သူမပါဘဲနဲ့ဒီတိုက်ပွဲကြီးမအောင်ပါဘူးယနေ့ပြည်သူတွေကစိတ်လျှော့လိုက်တာနဲ့ယနေ့ပြည်သူတွေကအဆုံးပေးလိုက်တာနဲ့ကျွန်တော်တို့ဒီအောင်ပွဲကိုဝေးသွားမှာပါပြည်သူများယင်ထဲမှာအမြဲတမ်းဆက်လက်ထောက်ခံနေဖို့လိုအပ်တယ် ကျွန်တော်တို့ပြောချင်တာကကျွန်တော်တို့ဒီနိုင်ငံတကာဆက်မြဆာမြတ်မှာအောင်ပွဲခံနေတာပြည်သူများကြောက်ဖြစ်တာယနေ့နိုင်ငံတကာမှာဖြစ်နေတာအားလုံးဒီပြည်သူများရဲ့ခံစားချက်များကိုပါစပ်နဲ့ဆွဆွဲနေတာမဟုတ်ဘူးလေကျွန်တော်တို့ဒီသက်သေအထောက်ထားများနဲ့အတူနိုင်ငံတကာကိုချပြနိုင်တဲ့အခါမှာနိုင်ငံတကာကငြင်းလို့မရဘူးမလို့မှငြင်းလို့မရတဲ့အတွက်သူတို့ရဲ့ကြင့်ဝတ်များအရထောက်ကူထောက်ခံရတော့တာ ဒါကြောင့်လေနိုင်ငံတကာကငြင်းလို့မရတဲ့အတွက်ယနေ့ကျွန်မရှင်ကြီးများကိုကုလသမဂ္ဂမှာနေရာမပေးတာအဲ့ဒီထဲမှာမှာနိုင်ငံတကာကငြင်းလို့မရအောင်ကျွန်တော်တို့ပြည်သူပြည်သားများသည်၎င်းတို့နဲ့ပူးပေါင်းဆောင်ရွက်ခြင်းမရှိခြင်းမိမိကမိမိအင်အားကိုမိမိယုံကြည်ခြင်းမိမိထောက်ခံထားသောမိမိလူတိုင်းလူတိုင်းရဲ့သာယာသောစနစ်တစ်ခုကိုဖန်တီးပေးမဲ့ဥဆောင်ပေးနေတဲ့အဖွဲ့အစည်းများကိုယုံယုံကြည်ကြည်နဲ့လက
ကျွန်တော်တို့ယုံကြည်ပေးခြင်းလက်တွဲဆောင်ရွက်ခြင်းဆက်လက်ဦးဆောင်ခြင်းများနဲ့ကျွန်တော်တို့သွားမသားလင်ကျွန်တော်တို့လူကျင်သောအပိတိုင်းအောင်ပွဲကြီးကိုရရှိမှာဖြစ်တယ်အတိတ်ကဘာပဲဖြစ်ခဲ့ဖြစ်ခဲ့ဟိုလူကဘာမှားခဲ့တယ်ဒီလူကဘာမှားခဲ့တယ်အဲ့ဒါတွေအားလုံးခေါ်ဝါချမယ်အချိန်ကြပြီလူတိုင်းမှာအမှားရှိတယ် စေတနာမှားရှိတယ်နီးပြူအားမှားရှိတယ်မဟာပြူအားရှိတယ်ယုံကြည်လို့လုပ်တာဘယ်လိုပဲဖြစ်ဖြစ်စေတာတစ်ခုကအဲ့ဒီလုတ်ခဲ့တဲ့လူတွေအလုံးကြောက်တာလေယနေ့ဒီအဆင့်ကိုကျွန်တော်တို့ရောက်နေတာပြောချင်တာကကျွန်တော်တို့ရင်ဆိုင်နေရသောရန်သူတွေတစ်ဖက်ကလူများသည်အလွန်အမတန်ပြည့်ရွယ်ကြွားတယ်အလွန်အမတန်ညံနေညံတဲ့တုံးတဲ့လူတွေအလွန်အမတန်ပြည်သူများမထင်ရင်မထင်သလိုနီးမျိုးစုံနဲ့သူတို့ကကျင့်သုံးနေတ
ပြီးတော့သူတို့ကိုအထောက်ကူပြုထားသောနိုင်ငံကြီးတချို့ရဲ့အင်အားများနဲ့အတူသူတို့ဒီနီးမျိုးစုံနဲ့ဒီအာဏာကိုကြက်ကုတ်ကြက်ခဲရယူဖို့အတွက်နှစ်ပေါင်းမြောက်များစွာစနစ်တကျစီမံကိန်းချပြီးလှုပ်ထားတာကိုကျွန်တော်တို့ကရင်ဆိုင်နေရတာဖြစ်တဲ့အတွက်ကျွန်တော်တို့ဘက်မှလည်းမဟာဗျူဟာတွေနီးဗျူဟာတွေလူအားငွေအားလက်နေအင်အားနဲ့နီးမျိုးစုံနဲ့ပြန်လဲ ပဲပေါင်းစုံကနေပြန်လဲမဟာဗျူဟာများအရတခုချင်းတခုချင်းကိုပြန်လဲခြေဖြတ်နေရတာဖြစ်ရတဲ့အတွက်တချို့ကိစ္စများသည်အန်ယူဂျီအစိုးရနဲ့သက်ဆိုင်ရသောသူများသည်ပြောခွင့်မရှိလို့မပြောပါဆိုလိုချင်တာကကျေးဇူးများခင်ဗျာသူတို့ဘက်ကတော့ဝါဒဖြန့်မှာဖြစ်တဲ့အတွက်သူတို့ဒီငကိုတဲကသွေးခွဲရေးလမ်းစဉ်နဲ့လူတွေအားလုံးကို divide and rule သွေးခွဲအုပ်ချုပ်ခြင်းနဲ့ပုံစံနဲ့သွားနေတဲ့အတွက်သူတို့ဒီဝါဒဖြန့်ခြင်းလုပ်ငန်းတယောက်တယောက်ဆွတ်ဆွဲခြင်းကိုအလွယ်တကူပြောနေပေမဲ့ ကျွန်တော်တို့ ဘက်က NUG အစိုးရနဲ့သက်ဆိုင်ရသောခေါင်းဆောင်များတိုင်းသာခေါင်းဆောင်များဤအိုများအပါဝင်လှုပ်ရှားသူများအားလုံးဒီမိမိအချင်းချင်းသွေးကွဲမဲ့ကိစ္စရက်ကိုမှန်နေပေမဲ့လည်းထုတ်မပြောတာသွေးကွဲသွားမှာဆိုလို့မိမိကိုဆွတ်ဆွဲနေရင်လည်းမှန်နေပေမဲ့လည်းအဆွဆွဲခံပြီးမသိကြအောင်ဆောင်နေရတာဘာဖြစ်လို့လဲကိုယ့်ဘက်ကအင်အား အကြောင်းပေါ်မှာဆိုတဲ့အတွက်သီးခံနေရတာဒါကိုကျွန်တော်ဆိုလိုချင်တာအဲ့ဒါနားလည်ပြီးပါသူတို့ဘက်ကတော့ငကိုတဲကအကြောင်းကိုရှာနေတဲ့လူဖြစ်တဲ့အတွက်ဂျွန်မိုင်းရှင်ကြီးများသည်အကြောင်းမပေါ်ပေါ်အောင်ရှာနေတဲ့အတွက်သူတို့မြင်းမျိုးစုံနဲ့ပြောမှာကျွန်တော်တို့ဘက်ကကြတော့အကြောင်းပေါ်တာကိုလက်မခံနိုင်တဲ့အတွက်မိမိကိုဆွတ်ဆွဲရင်လည်းမသိကြအောင်ဆောင်ပြီးတော့ကြိတ်နေရတယ်သွေးကွဲမခံနိုင်
นี่မျိုးစုံเนี่ยသူတို့ဘက်ကသွေးခွဲမှုတွေလုပ်တော့မှာနီးမျိုးစုံเนี่ยမီဒီယာများကနေသူတို့ဒီပပလေးတွေနဲ့စီယုံတော့မှာအခြေချင်းသွေးခွဲအောင်ပြောတော့မှာအခြေချင်းဟိုလူကဘာဖြစ်တယ်ဒီလူကဘာဖြစ်တယ်ဟိုလူကဘာဖြစ်တယ်ဟိုလူကလည်းနဲ့မရဘူးဒီလူကလည်းနဲ့မရဘူးပတ်စံနေပဲရောက်ကုန်လေပတ်စံနေဘာဖြစ်လို့လဲနီးမျိုးစုံเนี่ยသူလူတာကနှစ်ပြားတပည့်ပြီးတော့သူကပြောနေတာကအစကလုံးကြီးကြီးတယ်
ပါဝင်နေတာကိုလေလိုအပ်တယ်ပြီးတော့သွေးကွဲမှာကိုလေကျွန်တော်တို့ကအကြောင်းကိုမပေါ်ကျင်တဲ့အတွက်မပြောတာတွေအများကြီးရှိမှာအဲ့ဒါကိုပြည်သူများအနေနဲ့နားလည်ပေးဖို့လိုအပ်တယ်ပြောကျင်တာကမိမိကိုဥဆောင်နေသောဒီစနစ်ကိုရအောင်ဥဆောင်ပေးနေသောရှေ့တန်းမှာရှိတော်ရင်နေ့ဖန်ခဲ့တော်မှာဝင်းတန်းမှာလို့ကိုယ်စင်တို့လိုလူမျိုးတွေကိုမျက်နာတွေအလိုထောက်ထားပြီးအမှန်တကယ်လုပ်နေတဲ့လူများမျက်နာကိုထောက်
ကျွန်တော်တို့ကိုယ်တိုင်ကအသက်ပေးပြီးတိုက်ခိုက်နေကြတဲ့စနစ်ဒီ တရားစီရင်မှုစနစ်နဲ့ပွင့်လင်းမြင်သာမှုကိုတွားမှာဖြစ်တယ်လို့အဲ့ဒီအချိန်ကျရင်အဲ့ဒီတရားစီရင်မှုစနစ်နဲ့ပွင့်လင်းမြင်သာဆိုတဲ့အမှန်တရားဘက်ကိုရဲဆုံးဖြတ်ချက်ကိုကျွန်တော်တို့အားလုံးလက်ခံရမှာလက်လက်လက်ခံကြမှာဒါမဲ့ဒီအချိန်မှာတော့တော်လိုင်းရေးကာလဖြစ်တဲ့အတွက်ကျွန်တော်တို့ဒီနိုင်ငံတကာစာမျက်နှာမှာနိုင်ငံတကာစာမျက်နှာမှာအနိုင်ရပြီးပြည်တွင်းစာမျက်နှာမှာအနိုင်ရဖို့အတွက
저는 나도 센터를 나야 하롬에. 대하세의 무수라. 저는 도와지네 따야도 루방의 우범아를 꾸고 저는 대비하비지 말이. 아메리칸은 아마 두야 더미비올리고 더미보노 우라란 클리대하고 쿠네리오의 클리고 짱스의 엄마가 세빈이냐라이다. 미바 쿠인비지의 마바베 짱마 클리의 세빈고 제일라이대도에 이리 아피가 파킹 피두가 이리 짱 아포에시고 세야마고 모부노 짱 아포에시고 돌아 따산장 요제야를 무네 대하수에서 무피니비 벼진아가 이리 짱 아포에시가 이리 세야마디고 대나마비라부 클리리고 블루사산마마디부 루묘의 쾌자무디 멜로와부 미바다 봄지에만 멜로와부 클리사나 미바사나마바베 클리잉에미하고 루사산루미야부 대나니마비라부 소리 슈러거니 대하수에라 교진아가 아포에시고 대하소에라 세야마고 대하소에라 모부 아라 저는 로또아진에 쓰네베 클리닝에미하고 야이다 모부노 디타미에 자빙고 짱다디아오가 까보마 짱가보마 클리닝 자빙고 야라이데가 마니미냐피니다고 미바고 마벼베 짱아시데 세야마가 자빙고 니양 예비데 소비로 자빙이 에걸로냐빨라이데 에디제마 미바가 대하소에라 저너로 도와지나 에디세네고 비오라 얌피지야말로 짱오 세야마 도와비 얌다소와지야말로 짱오 도와비오지야말로 대하소소마 대하용가 송피야마 토니라가오메 택색비네마 택색비네가 니비로 비네 슛도가 니비로 디 고문 펴차로 미야레 게이사고 따라이다하고 아구 대하소소무리 피네비 저는 벼진아가 대야시 무슨네가 도와마. 저는 유계 내가말에 저는 유계 운지요가 브레스케이사네 받아비 파리맨고 반로라이데 파리맨고 펴대이래지마 대야소에라베. 나도 대야용조가 파리맨고 변포에서 포야라베. 벼진아가 저는 도와매 스네디 대야시 무슨네고 도와마. 저는 우리 디스네고 용지도와 도와마 펴대에도에 내가 산진 산진면에 아니 대야우리 방야가베. 이 대야우리가 저는 렉한디 미시디면 렉한디 미시. 뼈타나비다. 냉게네가가 리사 라이나야메 우리미하고 뼈타나비다. 니라칸니미피세 쿨로도마가 니라칸가니비요. 냉게네가가 리사 라이나야메 우리미하고 뼈타나라. 디 우리미하고 뼈예 뼈비 디 우리미하고 귀우마사이베 롱네데 루미하고 다정 냉게네가가 니드두와 뼈니다. 인퓨네디고 렘마칸무. 야다미하고 딱칼로미야부 야다미야 앵디고 다가카오비 에신세로미야부 야다미야 앵고 라비 판진네루고 판웨미시부 판다비인레 48나이르 아마간베야메 신니베야메 띠아시인무 로와메 띠아용띠야메 띠아용마레 먀따데 쿠간무베야메
လက်ဖြားနေတော့တို့လို့မရတဲ့အဲ့ဒီမျိုးနိုင်ငံတကာစံရင်စံညို့များကိုတို့တို့ဒီပြည့်ရဲ့ပြုတ်ပြီးဥပ္ပခါပြုတ်ပြီးငါနိုင်ငံမှာငါလှုပ်ချင်တာလှုပ်မယ်ငါလက်နဲ့ရှိတာမင်းတို့နဲ့ဘာဆိုင်လဲဆိုပြီးကဘာကြီးကိုကဘာကြီးကိုကဘာနိုင်ငံများကိုပြီးတော့ကဘာတရားစီရင်စနစ်မြန်မာနိုင်ငံရဲ့တရားစီရင်စနစ်များကိုလက်လီရှုကပြည့်ရဲ့ပြုတ်ကတို့လှုပ်ချင်နိုင်လို့တို့လှုပ်ချင်တို့လုံနေခဲ
ကျွန်တော်တို့နေမနေငယ်မှာပြထန်တာတော့တရားဥပဒေများကဘာကြီးကပြထန်တာတော့တရားဥပဒေများကိုလေးစားလိုက်နာမှုမရှိပဲပါဇက်ကပြောချင်တာပြောလက်ကလှုပ်ချင်တာလုပ်နေတယ်ပြည်သူတွေကိုနှိမ့်မနေတယ်နှိပ်စက်နေတယ်စစ်ပွဲပဋိပက္ခဖြစ်လာပြီဆိုရင်ဘယ်လိုအကြောင်းအကျောက်ပဲဖြစ်ဖြစ်အယသာပြည်သူကိုထိခိုက်လို့မရဘူးအယသာပြည်သူကိုလက်နက်ကင်တာတော့နှစ်ဖွဲ့လုံးကသုံးဖွဲ့လုံးကလေးဖွဲ့လုံးကအယသာပြည်သူက
ละพยาเนี่ยเราดูลุไม่เอาอูเกลียပြောချင်တာကတရားစီရင်စနစ်ပဲယနေ့ကျွန်တော်တို့ UK နိုင်ငံမှာရုရှားစပိုင်တွေက UK နိုင်ငံထဲမှာအစိတ်ခက်ပြီးလာရောက်လုကြံတဲ့ကိစ္စတခုဖြစ်ခဲ့တယ်ဒါပေမဲ့ကျွန်တော်တို့ UK နိုင်ငံကချိတ်ကပ်ဖို့ချိတ်ကပ်တဲ့ဒီအဲ့ဒီအချိန်တွေကရုရှားနိုင်ငံကလုတယ်ဆိုပြီးဆွတ်ဆွဲခဲ့ပြီးကုလသမဂ္ဂဒီဥယျာဉ်နိုင်ငံများအစရုရှားနိုင်ငံကိုဆက်ရှင်ချခဲ့တာဒါပေမဲ့တပ်တွေအထောက်ထားရှာတယ်ဒီနေ့တတရားမြောက်တပ်တွေထပ်တွေ့တယ်အဲ့ဒီရုရှားလုတ်ကြံမှုလုတ်တယ်ရုရှားကရုရှားရဲ့စပိုင်တယောက်ကိုရုရှားနိုင်ငံကလွှတ်ထားတဲ့ထောက်လှမ်းရေးစပိုင်တယောက်ကိုဒီနေ့တတိယကြိမ်တရားဆရာဆွဲဆိုတော့မှာကျွန်တော်တို့နိုင်ငံကကြေညာပြီးပြောချင်တာကသက်သေအထောက်ထားနဲ့သွားတာကမ္ဘာကြီးကိုပြည့်ရည်ပြုလို့မရဘူးသူများနိုင်ငံရဲ့အချုပ်အခြာအာဏာမှာလာရောက်ပြီးတော့လုတ်ကြံလို့မရဘူးရုရှားနိုင်ငံကဘလောက်ပဲညင်းညင်းယနေ့သက်သေအထောက်ထားနဲ့တကွာဦးကျွန်တော်တို့နိုင်ငံအစိုးရကထုတ်ပြပြီးဆိုလိုချင်တာကကျွန်တော်တို့သွားနေတဲ့ကမ္ဘာကြီးဟာလူကိုလူလူမြင်သောစနစ်လူသားတွေကိုလက်ဖျားနဲ့တို့လို့မရတဲ့စနစ်လူသားတွေပြောချင်တာကနိုင်ငံသူနိုင်ငံသားကိုအိစစ်တပ်ကပိုင်တာမဟုတ်ဘူးကြောပိုင်ချင်းကြီးများကပိုင်တာမဟုတ်ဘူးသူမွေးရတာမဟုတ်ဘူးခင်ဗျာသူမွေးရတာမဟုတ်ဘူးလူတယောက်ကိုသေစေလူတယောက်ကိုနှိပ်စက်စေညှဉ်းပန်းစေသူ့မှာလုပ်ပိုင်ခွင့်မရှိဘူးသူမွေးရတာမဟုတ်ဘူးဒါပေမဲ့တို့ဒီအဲ့ဒါမျိုးနှီးနေတဲ့ပြည်သူတွေကိုအိမ်ဒီမှာတကားခောက်ခြင်းအစင်းစစ်ခြင်းပြည်သူတွေကိုလော့စပီကာတွေနဲ့ချိန်ချောက်ခြင်းအော်ခစ်ခြင်းနှီးမျိုးစုံနဲ့ကျင်းပခြင်းကြည့်ရများကိုအပြင်းထန်ထုံးစစ်စင်ခြင်းသာလွင်အင်အားများနဲ့ကြည့်ရများကိုဘုံကျဲခြင်းအမြောက်တွေနဲ့ထုခြင်းပြည်သူပြည်သားများအိမ်များကိုမိရှို့ခြင်းထွက်ပြေးခြင်းလုပ်နေခဲ့တယ်။ကမ္ဘာကြီးကိုပြည့်ရည်ပြုပြီးကမ္ဘာတရားသူကြီးများကမ္ဘာတရားစီရင်စနစ်များကမ္ဘာခေါင်းဆောင်များကိုလက်လီရှုခဲ့တာကမ္ဘာကြီးကဥပြောလိုက်ပြီးတော်တင်ပြီးမင်းတို့တွေအသင်တို့တွေကြဆုံမှုအကျဉ်းတန်းပြီးအသင်တို့တွေအတန်တွေကိုကြားလဲမကြားကျင်တော့ဘူးမြင်လဲမမြင်ကျင်တော့ဘူးငါတို့တက်မဲ့အစည်းအဝေးမှာအသင်တို့ကိုယ်စားလဲလဲမလာနဲ့အသင်တို့ခန့်နေစစ်တမ်းမှုဆိုတာငါတို့မြင်အောင်မမြင်ကျင်တော့ဘူးအသံတော်မကြားကျင်တော့ဘူးငါတို့ကုလသမဂ္ဂစီမင်းပေါ်မှာကုလသမဂ္ဂငွေတွေနဲ့ငါတို့အနောက်နိုင်ငံများပတ်စံနေနေမင်းတို့အခန့်သားလာထိုင်ပြီးတော့မင်းတို့မျက်နာကိုမြင်တော့မမြင်ကျင်တော့ဘူးလို့ဒီနေ့ဆုံးဖြတ်ပေးလိုက်တာအဖြေဟာအရာပဲမမြင်ကျင်တော့ဘူးရှင်းရှင်းလေးပါအသင်တို့ဒီကုလသမဂ္ဂစီမင်းမှာလာထိုင်ပြီးကုလသမဂ္ဂရဲ့ဗတိညာဏ်ဤကုလသမဂ္ဂဥပဒေတွေကိုလည်းမလေးစားဘူးနိုင်ငံတကာတရားစီရင်စနစ်များကိုလည်းမလေးစားဘူးခေါင်းဆောင်များပြောနေတာကိုလည်းမလေးစားဘူးပြည်တွင်းမှာရှိတဲ့ဒီအသင်တို့ရဲ့တရားဥပဒေများကိုလည်းမလေးစားမလိုက်နာပဲလူကိုလူလိုမထင်လူကိုလူလိုမဆက်ဆံပဲအသင်တို့လက်ထဲရောက်သွားတဲ့လူတွေအားလုံးကိုအသင်တို့ဒီညှဉ်းပန်းခြင်းနှိပ်စက်ခြင်းအကြောက်တရားများနဲ့လှုပ်ခြင်းအချိန်တန်ရင်ဘော်ဒီပဲပြန်ပေးခြင်းဆိုတဲ့ကမ္ဘာပေါ်မှာမကြောက်မနာတာနှိမ့်ဆက်မှုတွေညှင်းမုံမှုတွေမြောက်များစွာကိုကျူးလွန်နေခဲ့ကျူးလွန်နေစေကျူးလွန်နေအောင်မှဖြစ်တဲ့အတွေ့ကျွန်တော်ပြည်သူပြည်သားများအနေနဲ့ကျွန်တော်တို့အောင်ပွဲကိုဆက်လက်ချီတက်ဖို့အတွက်ကျွန်တော်တို့ဒီသိပြီးသိတန်လှမ်းနေပြီအဲ့ဒီနေရာမှာမှကျွန်တော်ပြောသလိုကျွန်တော်တို့ဒီနိုင်ငံတကာအောင်ပွဲရပြီးတဲ့အချိန်မှာပြည်တွင်းအောင်ပွဲရဖို့အတွက်ကျွန်တော်တို့ဒီဆက်လက်ချီတက်ဖို့အချိန်မှာကျွန်တော်တို့ရဲ့စီးလုံးညီညွတ်မှုတွေကိုသူတို့ဒီနီးမျိုးစုံနဲ့တွေးခွဲကြမှာပြောချင်တာကကျွန်တော်တို့ဒီအောင်ပွဲပဲလူချင်တာကျွန်တော်တို့ဒီအမှန်တရားပဲလူချင်တာကျွန်တော်တို့ဒီအမြဲတမ်းကျော်ပိုင်ရှင်ကြီးနားနဲ့ပတ်သက်ရင် NO NO ပဲအမြဲတမ်း never no never ပဲကျွန်တော်တို့ဒီ ever win ပဲဖြစ်ရမှာကျွန်တော်တို့ဒီအမြဲတမ်းအောင်ပွဲပဲလူချင်တာကျွန်တော်တို့ဒီစီးလုံးကြပါထောက်ခံကြပါကျွန်တော်တို့ကလင်းငယ်များPDF ကလင်းငယ်များ
มาจุยล้วยหะลีอองวายวงสิตองไปจาบาวายวงกาวแวไปจาบาเนี่ยจนเราดูที่ญานโกหลัวตองบีมิมิรุเยอุ่นหนองเมียมิมิรุเยญานเมียโกหลัวตองบีตรุเยตุยขွဲเดสกาเมียตรุเยจนเราอโซยะจนเราปี่ตูเมียจนเราပြောดิโลอันยูจีโกมะทอกกันจีดิโกโกโกคันนาโกอไส้ปันโกมะทอกกันจีเมอันยูจีดิจนเราคันนาโกอไส้ปันเมปี่ตูโกซา လူပုဂ္ဂိုလ်နာမည်မပါဘူးသူတို့ဒီပြည်သူကိုစားလုပ်ပေးနေတာဒေါက်တာဆာဆာမဟုတ်ဘူးဒေါက်တာဇော်ဝေဆိုးမဟုတ်ဘူးဒေါ်စင်မအောင်မဟုတ်ဘူးဥအောင်မျိုးမင်းမဟုတ်ဘူးသူတို့ဒီကျွန်တော်တို့ကိုစားလုပ်ပေးနေတာဥယျာဉ်မဟုတ်ဘူးကျွန်တော်တို့ဒီပြည်သူကိုစားပဲအဲ့တော့ကျွန်တော်တို့အစိုးရကိုကျွန်တော်တို့ဆက်လက်ထောက်ခံမယ်ကျွန်တော်တို့ဆက်လက်ပြီးတော့အားပေးမယ်ကျွန်တော်တို့ရဲ့ဖြစ်
ကျွန်တော်တို့ကျွန်ကြီးကျွန်ငယ်များထောက်လိုက်ရဲ့အဖွဲ့အစည်းများအလုံးအဲ့ဒီကလင်းငယ်များရဲ့အသက်အရင်အန္တရာယ်နဲ့ပတ်သက်ပြီးမျက်မှန်နှိမ့်ဆက်မှုလက်ပြားနဲ့တို့တာကအစအဲ့ဒီသွားရောက်ဖမ်းဆီးတဲ့လူများပါအပါအလုံး justice တရားယုံမှာရင်ဆိုင်ရမှာအဲ့ဒီကြေကြမှာကျွန်တော်တို့မသိပါဘူးအထက်ကအမိတ်ပေးလို့ခိုင်းတယ်လို့ပြောလို့ကိုမရဘူးအသင်တို့ဒီအရွယ်ရောက်ပြီးတော့မိမိကိုမိမိဆုံးဖြတ်နိုင်တော့လူများဖြစ်တဲ့အတွက် အလုံးအလုံးတာဝန်ယူရမှာပြောချင်တာကကျွန်တော်တို့ဦးသွားနေတာဒီ impunity လူငယ်ချမ်းသာခွင့်ရနေတာကိုပယ်ဖျက်မဲ့စနစ်လူတိုင်းလူတိုင်းမိမိလုပ်ရတဲ့အတွက်မိမိတာဝန်ယူရမှာကိုကျွန်တော်တို့တကယ်ဖော်ဆောင်မှာကဘာကြီးကလည်းဖော်ဆောင်မှာမယုံမရှိပါနဲ့ IMMMကငွေကြေးအမြောက်များစွာနဲ့ကမ္ဘာခေါင်းဆောင်တွေအလကားဖွဲ့ထားတာမဟုတ်ဘူးတရားမျှတမှုစနစ်ကိုတကယ်သွားမှာ ဒါပေမဲ့လုပ်ငန်းစဉ်တွေအရအချိန်တစ်ခုပေးနေရတာအဲ့ဒီလုပ်ငန်းစဉ်တွေကဒီပထမမက်ကနီဇင်ကနေအောင်မြင်မှုအနေနဲ့ဥကြုံမိုးထွန်းဥကြုံမိုးထွန်းတဲ့သူတို့ရဲ့ကြုံပိုင်ရှင်ကြီးများရဲ့ကိုယ်စားလှယ်ကိုကုလသမဂ္ဂစင်ပြေပေါ်မှာကုလသမဂ္ဂရဲ့အဝင်ဝိုင်းနေမြေပေါ်မှာခြေချခွင့်မပေးလိုက်အောင်ပထမဆုံးခြေလှမ်းမယ်အဲ့ဒီတွေ့ဥကြုံမိုးထွန်းဒီကုတင်တွေဒီဖြစ်သွားတာဒါန
along, tadi widiane, tu kue jin miagu, tu gi gu sai ba. Jono kiling e miadi tu ujin do lagang, tu kue jin do lagang, anu ji soya awa do lagang. Tu tu bo tsanane lo ni ra be pi pi. Jono di tu kue zia ma si ba bu. Aman ne ge ga, eri lo ni de kiling e miale tu im kue ba bu. Jaga ni bio bi tu kue ni jama. Jaga ni biro. Tu ye lo bi mia, tu ye. Kenarunga mahabiuan ibu yang mian, terus ye weban ter, memang ye cuan jenis udah betul mian, terus ye pasang ujar hari, terus ye ngaji mian gu sar hari, terus ye seni gu taukan ni dia lumia ga ni nyusun ni pioma, jono rupa kali hubari, nengen ga ga ni biro pira de ngaji gu yuni de ludi sih de, tapi macam jono rudi, jono rupa seni kampu tu ini ya ni biro profesional mian sanzuan ni lusang ni jara, madu babu, eragu jono rupa mian uji jaba. Tukar lagu lemak yang mana? Jono rudi, anu ji soya ni, jono rudi miao tato soya ye usang mu awgani be, jono rudi luji ni pandangu, yang orang tua mesu piaja luye, ayirobo nengu nayami, alu mengelawa. Di kulan tu makan ni tu jadi ni miao, di ni ni jono cemi, piobi bami, macam mami, mana pih mana macam jono, dia piobi bami, alu mengelawa, kau mian.